ဘီလီယံနာတယောက်ဟာမိမိရဲ့အခုမှမင်္ဂလာဆောင်ထားတဲ့ဇနီးတွေကမြေပြင်ပေါ်မှာထိုင်ချပြီးအစားစားနေတဲ့အခြေအနေကိုမြင်ပြီးအလွန်အံ့ဩသွားခဲ့ပါတယ်။ရောက်ခမကစပွဲပေါ်မှာထိုင်စားဖို့ပြောလိုက်ပေမဲ့မင်္ဂလေးကကြောက်ရွံ့စွာနဲ့ကျမမထိုင်တတ်ပါဘူး။ကျမကိုမရိုက်ပါနဲ့လို့ပြန်ပြောခဲ့ပါတယ်။မင်္ဂလေးရဲ့အမေကွဲလွန်သွားပြီးနောက်မိထွေးကအိမ်ရဲ့အမျိုးသမီးကြီးဆုံးဖြစ်ချင်လာပြီးမင်္ဂလေးကို9နှစ်အရွယ်ကလေးလိုစိတ်သက်ဖြစ်အောင်ပြောင်းလဲခဲ့ပါတယ်။နောက်ပြီးတော့ဒီနေ့အထိခွေးတွေနဲ့အတူနေခိုင်းထားခဲ့တာပါ။မိထွေးကမင်္ဂလေးကိုချမ်းသာတဲ့သူတယောက်နဲ့လက်ထပ်ပေးပြီးသူ့မိသားစုနဲ့စီးပွားရေးမိတ်ဖက်ရယူဖို့စီစဉ်ထားခဲ့ပါတယ်။မိထွေးရဲ့သမီးကလည်းအရသာရှိတဲ့အစားအစာသွားစားမယ်လို့လိန်ပြောပြီးမင်္ဂလေးကိုခေါ်သွားခဲ့ပါတယ်။မင်္ဂလေးကအယမ်းပျော်ရွှင်ပြီးသူ့နောက်ကိုလိုက်သွားခဲ့ပါတယ်။အင်္ဂလိပ်ရေချိုးပြီးထွက်လာချိန်မှာတော့အခန်းထဲမှာမတိတဲ့ယောက်ျားတစ်ယောက်ရှိနေတာကိုတွေ့ပြီးကြောက်လန့်ကထွက်ပြေးသွားခဲ့ပါတယ်။လက်လျှောက်ခန်းထဲမှာပဲအဲ့ဒီယောက်ျားနဲ့ထပ်တွေ့ခဲ့ပါတယ်။အဲ့ဒီယောက်ျားဟာကလေးဘဝကလေးကရှားပါယောဂတစ်မျိုးကိုခံစားနေရပြီးစိတ်သက်ရှင်းတဲ့မိန်းကလေးတစ်ယောက်နဲ့နီးကပ်လာနိုင်မှသာကုသနိုင်မဲ့အခြေအနေပါ။ပေးသူကမိန်းကလေးအများကြီးရှာပေးခဲ့ပေမဲ့အဲ့ဒီယောက်ျားကဘယ်သူမှစိတ်ဝင်စားခြင်းမရှိခဲ့ပါဘူး။အသက်ဆုံးခါနီးအချိန်မှာပဲမိန်းကလေးကသူ့ကိုအကိုလို့ခေါ်လိုက်တဲ့အတန်ကိုကြားခဲ့ပါတယ်။အဲ့ဒီခဏလေးမှာပဲယောက်ျားကသူမကိုမြင်မြင်ချင်းချစ်မိသွားခဲ့ပါတယ်။နောက်နေ့မနက်မိန်းကလေးနိုးလာချိန်မှာတော့ထွက်ခွာသွားခဲ့ပြီးယောက်ျားကမိမိအသက်ရှင်နေစေဖြစ်နေတာကိုသိလိုက်ပါတယ်။အဲ့ဒီအခါမှာပဲသူရှာဖွေနေခဲ့တဲ့မိန်းကလေးဟာဒီသူမပဲဖြစ်တယ်ဆိုတာကိုသိသွားခဲ့ပါတယ်။